ကလေးဥသားဆိုနေမှာ performance center ဆိုချက် performance center မှာတော့တော့ performance center ဆိုတဲ့ဌာနကြီးကိုတာဝန်ရတယ် performance center ဆိုတော့ကိုယ့်အိမ်မှာကိုယ့်မိသားစုရဲ့လူတွေဟာတော့အဲ့လိုဖြစ်ချင်းစဉ်းစားတော့ကောင်းတယ်သို့တော့ကြိုင်လို့ကြွယ်လို့ရှင်းတိတော့ပြည်ရာရှိတဲ့နေရာဥသားပြီးဆောင်တယ်ဒီလိုသားတွေစဉ်းကောင်းတယ်ပြီးတော့မှပညာပေးတာတွေလုပ်တယ်ပြီးတော့မှဒီလုပ်ငန်းပြပါတဲ့အခြေအနေမှာအဲသူ့ကိုပြည်မှုကနေဒီပြီးတော့မှပညာရေးတွေတက်ပြီးတော့ပြီးတော့မှသူ့ရဲ့ဘဝကိုကုတဲ့ဆောင်ရတော့ဒီဆိုရသူ့ရဲ့လက်ထက်ကြမှာဒါဒီသတင်းတွေကြားရတာပေါ့အင်မတန်မှဝန်တာဝမ်းမတတာတွေ့ရတယ်သူတို့တွေ့မိတယ်တကယ်ထီအောင်မှုတော့တော့ဘူးရှင်းရင်ကောက်တယ်ဆိုတာဘလို့ပုံစံနဲ့ကောက်ကြမှာလဲဒါအဲ့ဒီ image ကိုအရေးကြီးတယ်လေဘလို့ကောက်မှာလဲအသက်ဆိုင်ရာကိုပဲမြူးနယ်လိုက်ရက်ွက်လိုက်ရှင်းပေးပါဆိုရင်သူ့ကလည်းသူပြီးသွားတယ်ကိစ္စဒါမျိုးတွေထီထီကြောက်ကြောက် commission တို့မြတ်အနေနဲ့ဖွဲ့စည်းပြီးတော့ဒီလိုကလေးတွေရှိတဲ့နေရာကိုဘလိုနေရာမှာရှိလဲဘလိုရဘလိုဂျိုင်းမျိုးဆက်တယ်ပြီးတော့ဘလိုလုပ်မလဲပြီးဒီကလေးတွေကိုဘလိုထိန်းចောင်းမလဲတော့ထိန်းចောင်းနေတယ်မှာနိုင်ငံတော်ကဘလိုကလေးတွေကိုဘလိုပံ့ပိုးပေးမှာလဲအခုမှလူငယ်ဖွံ့ဖြိုးရေးចောင်းနေတာပြောနေတာသိကြမလားကလေးတွေအဲ့ဒီကထွက်လာပြီးတော့ဒီမှာငွေလွယ်ရတဲ့နေရာကြီးကိုတိနေတဲ့ခါကျတော့ပြီးအချိန်တိုင်းပြန်လာကြတာများတယ်အခုဒီကလေးတွေဘလိုထိန်းចောင်းနေလဲဆိုတော့နိုင်ငံတော်ကပြီးတော့သူ့ကိုပြောသလိုပေါ့ဟာကလေးတွေကိုဒါစင်းកောက်ပြီးတော့ဒီကလေးတွေတကယ်ကြီးရောက်တယ်မလားတကယ်လို့ပါတကယ်ကောင်းမွန်တဲ့လက္ခဏာပဲအဲ့တော့မိဘတွေအနေနဲ့ကလည်းသားသမီးတော့မခိုင်းစားခြင်းဘူးပေါ့နော်ဖြစ်နိုင်မှာဆိုရင်သူ့ပဲလေတိတ်ကြက်တဲလုံးတဲ့အခါဆိုရင်တော့သူတို့ကဒီလိုပဲလုံကြတဲ့အခါမျိုးမှာအစိုးရအနေနဲ့ဒီပေါ်ကိုထိန်းချုပ်ဖို့ဆိုတာကတော့ဒီကလေးဟွာပေါ့နော်လုံသားဥယေကောက်ပြီးတော့ចောင်းတွေကိုပြန်ပြီးတော့ပို့နိုင်အောင်စ조사မယ်ဆိုတော့နောက်မှာတော့အများကြီးပဲ plan နေလို့မယ်လို့အမတော့ထင်တယ်ပြီးတော့ဒါက short term လေးပဲလုပ်လိုက်လို့လည်းမဖြစ်ဘူးဘာကြောင့်လဲဆိုတော့လွတ်ပြရလဲဆိုတာမျိုးလေးပဲဖြစ်သွားမှာဆိုလို့ပေါ့နော်အဲ့ဒါ long term plan လေးလို့ရဲပြီးတော့တိုင်းပြည်စီးပွားရေးနဲ့လည်းအများကြီးဆက်ဆက်နေရပေါ့နော်အဲ့တော့စီးပွားရေးကိုတစ်ဖက်ကဖွံ့ဖြိုးတိုးတက်အောင်လုပ်ပေးနိုင်ပြီးတော့အခြေခံလူမျက်စားတွေအထိုက်အယောက်အဆင်ပြေလာတော့မှာပဲကိုသားသမီးတွေကိုចောင်းပို့ပြီးတော့ဒီလိုမျိုးမိတူပွဲဖာတူပွဲနဲ့အဲဟိုအလုပ်တွေလုပ်ငန်းဝင်တွေပို့ရဆိုတဲ့ကိစ္စမျိုးတွေမရှိတော့မှာပေါ့နော်အမကတော့အဲ့လိုမြင်တယ်တကယ်တော့ကိုသားသမီးကြတော့ဒီလိုမျိုးပို့ဖို့ဆိုတာကိုကြီးမစားလို့ပြောတဲ့ဇာတ်တော့မဟုတ်ဘူးစီးပွားရေးရတော့ဟိုများလုံးအပြည့်စီးပွားရေးဆိုတဲ့စီးပွားရေးရဆိုတဲ့ပုံစံကြီးတည့်ရနေနေတွားနေကြတော့သိရတယ်အခုဆိုရင်တချို့ဆိုရင်ဟိုကျွန်တော်တို့တွားတာနေနေရာတွေပေါ့တကယ်တော့တွားမယ်တချို့နေရာမှာဟိုဒီ KTV တို့မာဆက်တို့ဆိုတော့တကယ်တော့တချို့ကဟိုတန်ရှင်းတဲ့မာဆက်တွေမှာတော့ဒီကလေးသူငယ်တွေမခိုင်းအဲ့မှာတို့နေရာတွေကြတော့ဒီအကြံဖန်လုပ်နေတဲ့ KTV တွေကြတော့ကလေးတွေကမနေ့နေ့လဲလို့မေးလိုက်18နှစ်ကို18နှစ်တို့ဆိုတာဒါဒီဘက်ပိုင်းကိုရောက်သွားတယ်သူတို့14နှစ်လောက်နဲ့လူကောင်ကထွားရဲ့အသက်ပိုင်းကြီးတော့ငယ်ငယ်လေးရှိသေးတယ်အဲ့မှာသမီးမနေ့နေ့လောက်ရှိပြီလဲမေးလိုက်လို့သမီးတို့က14နှစ်16နှစ်ကိုရှိတယ်အဲ့လိုမေးလိုက်သူကမိဘအနေနဲ့တော့ဟိုစီးပွားရေးရလို့ပို့ကြတာလားဒါမှမဟုတ်ငွေလွယ်လွယ်ရလို့ပို့ထားတာလားဆိုတော့မိဘတိုင်းသူတို့ကသူတို့ရဲ့ယင်းတွေကခံစားချက်တွေကတော့ကိုယ်သိမိနေနိုင်တယ်ဟုတ်တယ်ကိုသားသမီးအနေနဲ့ဆိုတော့ဒါကတော့လက်ခံကြတော့အကြောင်းမရှိဘူးဒါမိဘတောင်းမကြေတယ်လို့ပဲပြောရမှာ